ဒီကောင်က2010လောက်ကယူချက်တိုက်ကပေါ့နော်ဟိုကိုဗစ်ဒီမတိုင်ငယ်တိုက်ကပေါ့ဒီကောင်အစားတော့ကျွန်တော်ဒါဗီဒီယိုအရင်နေ့နေ့ရိုက်ထားပေါ့နော်ရိုက်တဲ့အချိန်မှာဟိုကျွန်တော်ဗီဒီယိုထွက်လာဟိုဒါ Facebook မှာတင်တဲ့ခါကျတော့ပိဿအင်အားထင်မလားလောက်တော့ဒါအားပြီးကြပေါ့နော်အားပြီးကြအောင်ကျွန်တော်ဒီကောင်ယုံကြည်ကောင်းကြမယ်ဆိုပြီးတော့ဗီဒီယိုတကားလုံးဆိုင်ထားတဲ့အရုပ်တွေကိုဟိုရုပ်ရှင်စီအောင်မှာအပ်ပြီးတော့ဒါစာဆုံးပြရတာပဲအဓိကကတော့ဒီတိုင်တယ်တိုင်ပေါ့နော်ဒီသိကြီးဝင်နေတဲ့မိန်းမကတော့အဲ့လိုမျိုးဘယ်လိုပြောမလဲအောက်ရှင်လို့စိတ်စိတ်ကြီးဝင်နေတဲ့မိန်းမပေါ့နော်အဲ့အဲ့သူဒီအဲ့လိုမျိုးလည်းလူမိန်းမတယောက်အကြောင်းပေါ့ဒါပေမဲ့အဲ့လိုအောက်ရှင်လို့တဲ့ဆိုပေမဲ့လည်းကူတီဟိုလိုမျိုးလူမုန်းစရာကောင်းတဲ့ဘဝင်မြင့်တာအဲ့လိုမျိုးမဟုတ်ပဲနဲ့နည်းနည်းလေးတုံးစရာကြီးစရာလေးပဲကိုသွားတာပေါ့ဒါလမ်းပေါ်တန်းကကြတော့ဒီမင်းသီးဖြစ်နေတဲ့ကောင်မလေးပေါ့နော်တော့တော့ကောင်မလေးရောက်ရောက်ရောက်သူလေးတယောက်ကထိပောက်ပြီးတော့ရန်ကုန်မှာမင်းသီးတာလောက်တယ်လောက်တဲ့အချိန်မှာသူရောက်ရှင်တော်ကလုံးခြေတယ်မိုးတယ်ပေါ့နော်အဲ့ဒီအကြောင်းလေးပါအော်ဒီကောင်ကကြတော့လို့ပေါ်ပင်ကားမဟုတ်တဲ့အတွက်အချိန်ဘယ်အခုမပြလဲနော်ဘယ်ချိန်မပြပြဒါပြည့်တဲ့ဟိုရိုးရိုးသွားနေမယ်ဘယ်လိုမှမဟုတ်ဘူးကွနော်ဒီဘလော့ကအစအာဒီဘယ်ချိန်မပြပြစမ်းစမ်းသိနေတယ်အောင်ကျွန်တော်ကြိုးစားထားပါတယ်ပြည့်တဲ့ဒီယူဘောရှင်နာမည်လို့ပြောလိုက်ပါတယ်ဟုတ် Versace made in Italy ဖနက်ကလည်း Versace made in Italy limited edition ကိုအခုဝတ်ထားတဲ့အင်ဂျီဆို Dolce and Gabbana ထူတာလေ underwear တော့မှာပဲလေ brand name ဝတ်တော့တော့အထဲမှာဆိုလေ Victoria's Secret ကိုမှာလေCrystal Shabarsky နဲ့လောက်ထားတဲ့ဟာတွေပေါ့နော်။ကြောက်တစီတာမင်းဝင်ကြည့်ပါဦး။ဒီကားမှာကျက်စစ်တငယ်ချင်းပေါ့နော်။ဒါရာစားပေါ့။ပြည့်တာနိုင်ပါလို့ပေါ့နော်။သူ့ကိုလာပြီးအားပေးတာပေါ့လေ။ဟာ။သူကလေ official trainer ထွက်လာတဲ့အောင်မှဟိုဇက်ကောင်းနေအောင်ပေါ့နော်။ဇက်ခွတ်တိုင်းရည်နေရပြီးတော့အဲ့လိုမျိုးပြောရမလဲ။ဟိုရှင်ဖုန်းရဲ့ဟို idea ရလည်းအရင်ကောင်းနေတယ်လေ။အဲ့လိုဆိုတာအစအဆုံးကြည့်ချင်တယ်အဲ့ဒါဆိုလာခဲ့အောင်ပေါ့နော်။အဲ့လိုမျိုးပေါ့ဟာ။ No brandy for my soul in love. Tina we design your love both the city pian I'm a she need it pizza go got jaw me be mo ba yak cha ma nga ne mat ha lo we ni lo min da so le ni to law ma a go twae si lo ta cha be re go aim mat mat ye nwan no ne ye chu a dik ka lo yong yi ka phit de twae chan lo a ta wei lo tong wa le bo no a sa di video ma so lo shin di a di go mo le ni ya market bo market cha ba mi ko na cha lai so da mai a sim gao da be a ka ma phit lai bo no di market ni ya go chan lo a ni go mo ne lu chain ne bo now swim mo ye a mi ni ya go chan lo ma yi so ne lo tin ne bo no mo chan mo mo di wa ဒီမင်းသားဟိုအဲ့တူကျော်ရဲ့နေရာဘယ်တူကျော်ရဲ့အမေနေရာပေါ့နော်မိုင်းဆိုးနဲ့အဲ့လိုမျိုးဘယ်လိုပြောမလဲပိတ်ဆက်စိတ်ဝင်စားနိုင်ပေမဲ့ဟိုအတားအိုင်းနဲ့ကျွန်တော်ဆွတ်တင်တာပေါ့ဒီကောင်ကကြတော့ရွှေမုံခြေမိုးနေရတခေရှိခဲ့ပေါ့နော်အဲ့ဒီခြေတော့ကဒါသူ့ကိုကြိုက်ကြည့်ပြီးတော့ရေးထားတယ်ဆိုတာသူသိရလားအဲ့လိုပေါ့နော်အဲ့ဒီပါဆန်တော့ပါတယ်ပေါ့တော့ရိုင်းနေမှာပြောနေသေးတယ်ဟိုဒါသူเจ้าနေကြီးပဲတဲထားလောက်တယ်ဆိုဒီအချိန်ဒီတန်းတော့ညောင်းပေါ့နော်ဒီရုပ်ရှင်လောကရောအဲလူတွေရဲ့ဘဝတွေရောကျွန်းလုံးမကုန်ဖြစ်နေတဲ့အချိန်မှာအဲပိသက်တွေအနေငယ်စိတ်ဆက်တာရရသွားမယ်ဒီကလေးကြည့်ပြောပေါ့နော်စိတ်ဆက်တာရရသွားမယ်ဆိုလို့ရှိရင်ကျန်တဲ့ပါခင်ဗျာဟုတ်စိတ်ကြီးဝင်နေဆိုတာဝင်ရှင်တိုင်းဝင်လို့ရတာမဟုတ်ဘူးနော်သူ့အချိန်နေသူ့အဆင့်တန်းသူ့အချိန်ခါထဲမှာဝင်လို့ရတာ Rosie အေးပုံကိုခြေချင်တယ်ဆိုရင်တော့တတတရလာတယ်လားတော့ပေါ့တယ်နော်ဟုတ်ကဲ့ကျွန်တော်ဒီဇက်ကားလေးထဲမှာတော့မင်းမြတ်မှာဆွဲနေမယ်နဲ့ပါထားရပေါ့နော်အခုလက်ရှိတော့ပိုင်ဆိုးသူဆွဲနေမယ်နဲ့ရန်နီပါပေါ့ဒီဇက်ကားလေးမှာဘယ်လိုပါပြစ်တာလဲဆိုတော့ဒါလွန်ခဲ့တဲ့6နှစ်လောက်ကရိုက်ထားတဲ့ကားလေးပေါ့နော်ဒီကားမှာရိုက်ဒါကိုရာဆိုရင်ကိုလာဗင်နာထုတ်လို့ရမက်ပိုင်လို့ကိုဆိုင်လို့ခေါ်လို့ဒီကားလေးမှာပါပြစ်သွားပါပေါ့နော်ဟုတ်ဟိုလုံငယ်6နှစ်ကဆိုအခုတက်လည်းငယ်သေးတော့တက်20ဝန်းကျင်ဆိုတော့လုံရဲကရဲလည်းရှိရဲအဲနောက်ပြီးတော့တော်တော်လေးလောက်ကြပါဒီကားထဲမှာတက်တက်လည်းလည်းနဲ့ချစ်စရာကားတွေကောင်းချစ်စရာကောင်းတဲ့ကားလေးပါဟုတ်အဲဒီဇက်ကားထဲမှာတော့ကျွန်တော်ကမက်ရှင်မုံနဲ့အပြိုင်ရဖြစ်တဲ့ပေါ့နော်မက်မီချီရဲ့မိတ်ကက်ဆရာအနေနဲ့ပါထားပါဟုတ်တော်တော်ကောင်းပါလေဒီဇက်ကားလေးကလေဟိုဘယ်လိုပြောမလဲလူတွေစိတ်ထွက်ပေါက်အနေနဲ့ကြည့်မယ်ဆိုရင်တော်တော်ကောင်းတဲ့ကားလေးပါလို့ပြီးတော့ကျတော့ဒီကားထဲမှာလည်းအမတ်တရားကြီးအများကြီးပေါ့နော်အပြီးလွန်ခဲ့6နှစ်ကရိုက်ထားရဆိုရင်အခုပြန်ကြည့်ရောလဲတစ်လွင်နေတော့မယ်ပေါ့နော် branded တွေဆိုလည်းခင်မီနေစဲပါဘူရန်ရကုန်เนี่ยဒီကားလေးကကျွန်တော်ငငယ်ရရိုက်ခဲ့ရဆိုတော့လေကိုယုတ်ကလည်းတော်တော်လေးကွာပါရဲ့အဲ့တော့ကြောင့်ကြည့်ရပါရန်ဆက်လို့ချတယ်ခင်ဗျာဟာရန်ဆက်လို့ချတယ်ဒီကားစစရကူရမယ်ဆိုတော့မရှုံမုန်းနဲ့ရရမယ်ဆိုတော့ねတခါခြေကားလည်းပြန်အေးသွားပဲဒါပေမဲ့တကယ်ရကူရခါကျတော့မရှုံမုန်းကဒီကလက်တွဲခေါ်ပြန်အဲ့တော့အဆင်ပြေပါခင်ဗျာဟုတ်ဒီကားထဲမှာအမတ်တရားတော့အများကြီးပဲဒါမရှုံမုန်းကကျွန်တော်ကိုပိုင်းလိုက်တဲ့အခါမှာဆိုကျွန်တော်ကမင်းကကိုပိုင်းရိုက်တယ်ဆိုပြီးတော့အတန်ချိန်နဲ့အဲ့ဒါလည်းတော့အခက်နဲ့အရင်ကြီးရတယ်
ပြီးတော့ဟိုစကားထဲမှာတစ်ချင်လုံးရည်နေရရိုက်နေတယ်ဗောဒီကားလည်းလုံးဝကြောက်စရာကားဆိုတော့လေဟုတ်ကဲ့အမတ်တရားတော့အများကြီးပြီးတော့အဓိကဒီကားရဲ့ဟိုကကျွန်တော်အမေရှိနေတယ်အခုတော့အမေမရှိတော့ဘူးเนาะဟုတ်ဟုတ်ကဲ့ခင်ဗျာဟုတ်ဒီကအမေရှိရင်တော့ဒါဂေါ်ယူနေမှာပါလို့ကျွန်တော်ဟိုထင်တယ်ဗောเนาะဘာလို့ဆိုတော့ဒီကားမတိုင်ခင်မှာလည်းအမတ်တရားတွေဇလန်းနဲ့လည်းဒါပြောမလဲပြစ်တဲ့တွေတကယ်များလက်ခံကြရပါဘောเนาะကျွန်တော်အဲ့ဒါလည်းကျေးဇူးတင်တယ်ပြီးတော့ဒီလိုစိတ်စိတ်ပြည့်အမှုရလုပ်ငန်းတွေအခုတောက်လျှောက်လောက်ကိုင်းနေရပါဘောเนาะအဲ့ဒါကြောင့်မမေကိုလည်းဒါကျွန်တော်အဓိကကျေးဇူးတင်တယ်လို့ပြောချင်တယ်မမေဒါမလုပ်ပေးခင်ကျွန်တော်ဒါမျိုးဖြစ်လာမှာမဟုတ်လို့ပြောချင်ပါခင်ဗျာဟုတ အခုလက်ရှိကတော့ကျွန်တော်ရုပ်ရှင်ကားတကားရိုက်ထားရပါတော့ကုလမ်းပိုင်လို့ねအဆွဲဆွေဆက်ကားပါတော့ဒီလာထဲမှာရိုက်ထားတယ်အခုဒီလာကုန်ပြီးသွားရင်တော့ကျွန်တော် BSC လေးခေါင်းဆောင်ကားအနေနဲ့ပထမဆုံးစရိုက်မယ်ပေါ့နော်ဟုတ်ကျွန်တော်အမှုပညာလမ်းကြောင်းကိုဆရာကျွန်တော်ရဲ့ star model ကနေပဲစဝင်နေ model စလုပ်ပြီးပြိုင်ပွဲပြိုင်ပြီးတော့ကျွန်တော်အခုတရုတ်ဆောင်လုပ်တာနဲ့ model စလုပ်တဲ့အချိန်နဲ့ဆိုရင်တော့9နှစ်လောက်တော့ရှိပြီခင်ဗျဟုတ်ပြီဆိုရင်ကျွန်တော်တို့designer fashion show တွေဆိုတော့ကျွန်တော်သွားလျှောက်ပြီးနေရပေါ့နော်အတိအနဲ့ဘလို့ model တယောက်အနေနဲ့တော့တီးတန့်ရမ်းမတီးအောင်ဆိုပေမဲ့အတိ designer ကိုရေ client တွေကချိန်တဲ့အလုပ်တွေဆိုတော့ကျွန်တော်လုပ်ဖြစ်နေရပေါ့နော်နည်းနည်းတော့အရင်တက်စာရင်တော့အခွင့်အရေးတွေရလာပါပြီ။ဒါပေမဲ့ကိုလှုပ်ချင်တဲ့ကာရီတာလေးတွေတော့ကျွန်တော်တို့ကရေးချွဲခွင့်မရှိသေးဘူးပေါ့နော်။ပေးလာတဲ့ကာရီတာပေါ်မှာပဲအကောင်းဆုံးဖြစ်မယ်ဆိုတဲ့အရာတွေကိုစူးစမ်းပြီးလုပ်နေပါတယ်ခင်ဗျ။ဘာဖြစ်ဖြစ်ကျွန်တော်အခုချိန်မှာတည်တည်ပြည့်စည်မတည်တည်ပြည့်စည်ကျွန်တော်အများကြီးစူးစမ်းနေပါတယ်လို့ဒီထက်လည်းပို့ပြီးတော့အပိတ်ချပါလို့ပြောချင်ပါတယ်ခင်ဗျ။ကျွန်တော်နောက်ထောင်းဒါဆက်ကွန်96ဆက်ကွန်ပါနော်အဲဟိုအကယ်ဒမီရှူဂျူကနေတစ်ဆင့်ဟိုဝင်ခဲ့ရခင်ဗျာဟုတ်ရှူဂျူမှာဝင်တယ်ဝင်ပြီးတော့ကျွန်တော်ဒီရုပ်ရှင်သကားရေးပါရိုက်ရပါပေါ့နော်သကားရေးရိုက်ရပြီးတော့ကျွန်တော်ဟိုဘက်ထိုင်းနဲ့ဆက်ရုပ်ချုပ်ပြီးတော့ပရိသတ်တွေទីလာရပေါ့နော်ဟုတ်ကဲ့ခင်ဗျာအဲ့လိုမှစခဲ့ခင်ဗျာကျွန်တော်လှူရှားခဲ့ရတော့ဒါကျွန်တော်တို့ဆိုရင်တော့ဒီထိုင်းနဲ့ရိုက်ကူးခဲ့တာတကယ်ဒါအမှတ်တိုင်ပဲပေါ့နော်ထိုင်းနိုင်ငံက GMM Grammy ရုပ်ရှင်ထုတ်လို့နေရိုက်ကူးခဲ့တာတကယ်ကိုကျွန်တော်တို့ကဒါကုန်ရတဲ့အချိန်တွေပေါ့နော်ပြီးတော့ဒီမှာဆိုရင်လည်းအခုစကြီးဝင်နေမိမာရွေးချယ်သကားရဲမှာဆိုရင်တကယ်တင်းတင်းကျပ်မိမိနဲ့ရရရပြီးတော့တခြားရွေးချယ်သကားရဲမှာလည်းနမကြီးမင်းသားမိမိနဲ့ရရအဲ့တော့ကြောင့်ကျွန်တော်ဒါကောက်ကိုလည်းကျင်းတဲ့ပျော်လည်းပျော်ပါရခင်ဗျာဟုတ်အဓိကကျွန်တော်ပရိသတ်တိမဲ့ပြူတာကဒီအမတ်တရနွေစီရီလင်းနဲ့ပေါ့နော်ပြီးတော့ဒီ GMM နေပြန်လာပြီးပရိသတ်တွေတော်တော်များလက်ခံလာကြရခင်ဗျာဟုတ်ကျွန်တော်မွေးနေ့ဆိုရင်ဟိုကနေပန်းစည်းပို့ပေးတာတို့ပြီးရင်ကျွန်တော်အများနဲ့စကားလာပြောတော့အဲ့လိုအမြဲ support နဲ့ပေးရခင်ဗျာပြီးတော့ကျွန်တော်နောက်လာကြရင်လည်းထိုင်းတော့ဘူးရှိရခင်ဗျာဟုတ်ကျွန်တော်ဒါအလုပ်ကိစ္စပဲပေါ့နော်ဒါတော့နောက်မှပြောပြပါမယ်အဲဒီမှာအဓိကတော့ကိုယ့်ရဲ့ဒါဟိုကံစမ်းရပေါ့နော်ဝရိယရပေါ့နော်အဓိကအားကြောင့်ထင်ပါကျွန်တော်ကဒါစူးစမ်းဖို့အများကြီးလိုပါသေးတယ်ခုမှသင်ယူနေသေးပါဟုတ်ကဲ့ခင်ဗျဟုတ်ကဲ့ခင်ဗျဒီရုပ်ရှင်စကားကြီးကဒါ16ရက်နေ့ဆိုရင်ရုံတင်ပြီပေါ့နော်လည်းအောင်ကြည့်ရှုဖို့ဖိတ်ခေါ်ပါခင်ဗျတကယ်ကိုပြည့်တတ်တယ်ကြည့်ရှုတာတန်မဲ့ကားလို့ပြောချင်ပါခင်ဗျဟုတ်အခုဒီနေ့ဒီလိုမျိုးအများကြီးလာရအားပေးရတဲ့အတွက်ရရင်လည်းညီပြောလက်လက်လေးလေးကျေးဇူးအများကြီးတင်တယ်လို့ပြောချင်ပါတယ်ရှင်။ပြီးတော့ဒီကားလေးကတဲတော့အမတ်တရားလေးအရန်ဖြစ်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့တကားလုံးလောက်ခါပြီးတော့ယူနေတယ်လို့ကိုယ်ကိုခံစားလို့ပါ။ပြီးတော့ဟိုပါလေကိုရင်ကလည်းတဲကိုကြည့်ပြီးရေးထားရဆိုတော့တဲငငယ်တော့ဆိုးတဲ့ပုံစံပေါ့နော်ပြောရမယ်ဆိုဒီပုံစံအဲ့လိုမျိုးဆိုးတဲ့ပုံစံကိုပဲမိញမ်းပြီးရေးထားတာပေါ့နော်ပြိတ္တကအများကြီးတဲဆိုးတာလေးကိုကြည့်ပြီးဖြစ်ပေးပါအောင်ပြောချင်ပါရှင်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်လီတဲ့ကိုဘုံပေါ်မှာတို့ကိုပြန်လာကြည့်ပြောပြပါဟုတ်ကဲ့ပါရှင်အားလုံးပဲမင်္ဂလာပါ
အခုဒီကားလေးကတော့တာဒီအစွန်ကိုတိုင်ပြထားတဲ့တမျိုးတစ်ပုံစက်တဲ့ကားလေးပေါ့နော်အဓိကပါဝင်သေးစနာရှုပ်ပုံလေးနဲ့ဒီကောင်ကကြာတော့သူ့ရဲ့တွေ့ကြီးပေါ့အဲတော့ကနေပြီးတော့တက်လာကြပြီးတော့မထောပေါ့ကလော်တွေဖြစ်သွားတယ်ပုံစံလေးရိုက်ထားတာပါရှင်အားကြောင့်မလို့အဲဆက်နေဆောင်နေကြည့်ရှုအားပေးပါအောင်လည်းပြင်ပတာဖြစ်ပါလားရှင်အားလုံးကျေးဇူးတင်ပါတယ Say to you, when they low, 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 say